အားလုံးပဲမင်္ဂလာပါဗျာထုံးစံတိုင်းပဲဆရာမိုင်တူရီသူရီ channel မှာပြန်လည်ပြီးကြိုဆိုလိုက်ပါတယ်အဲကျွန်တော်ဒီနေ့မှာတော့မိတ်ဆွေတို့ကိုစောစောစီစီလေးပဲတရက်ဆယ်လာပိုင်း2023အတွက် 3D တကွက်ကိုလာရောက်ချပေးခြင်းဖြစ်ပါတယ် site ရကရန်ကောင်းပါတယ်ဗျာပြီးလို့ရှိရင်ကျွန်တော်ဒီ website လေးကဘယ်လိုပြောမလဲတော်တော်လေးလှတယ်ပေါ့နော် site ရကလည်းရန်လာတယ်အဲ့တော့ကျွန်တော်ကအောင်မြင်မယ်ထင်လို့ကွက်တိကြမယ်ထင်လို့ကျွန်တော်ဒီတကွက်ကောင်းလေးကိုကျွန်တော်တင်ပေးခြင်းဖြစ်ပါတယ်ဒါကြောင့်မိတ်ဆွေတို့ကျွန်တော်ဗီဒီယိုလေးကိုကြည့်နေပြီးတော့ channel ကို subscribe မနေသေးလို့ရှိရင် subscribe တရားတစ်ချက်နေပေးပါဦးပြီးလို့ရှိရင်ဒီ video လေးကိုမိတ်ဆွေကမကြော်ဘဲနဲ့တခြားကြည့်ရှုပြပါเนาะဒါမှမိတ်ဆွေတို့အတွက်ဟိုကြည့်ရတာအဆင်ပြေပါမှာเนาะပြီးရင်ကျွန်တော်ဒီ channel လေးနဲ့မိတ်ဆက်ပေးပါဦးမယ်ကျွန်တော် channel မှာဆိုဒီမှာကျွန်တော် 2D20 တွေပြီးလို့ရှိရင်နေတိုင်းမှန်အောင်တွေကျွန်တော်ဒီမွေးကန်းတွေပြီးလို့ရှိရင်ကျွန်တော် 2D ကိုတရက်တစ်ချိန်ပေါက်ဖို့အတွက်ကောပြီးလို့ရှိရင်မွေးကွက်ပါเนาะအဲ့ဒီအတွက်တွေကျွန်တော်အကုန်လုံးတင်ပေးထားပြပြမိတ်ဆွေတို့ကကြည့်ကြည့်နေဆိုလို့ရှိရင်ကျွန်တော်ဒီ channel ထဲဝင်မယ်ပြီးရင် video လေးထဲဝင်ပြီးတော့အောက်မှာဆွဲကြည့်လိုက်ပါအကုန်လုံးရှိပါတယ်เนาะမိတ်ဆွေတို့ပြီးရင်ကျွန်တော် hotel ရဲ့မှာကျွန်တော်7နှစ်မှရတဲ့ 2D မွေးကွက်နှစ်ကွက်ကိုလည်းတင်ပေးထားတယ်။မေဆူကြည့်ချင်လို့ရှိရင်ဒီမှာအပေါ်ဆုံးမှာကျွန်တော်တင်ပေးထားပါတော့။အဲ့ဒီမှာသွားပြီးကြည့်ရှုပြီးလို့ရပါတယ်။ဒါဆိုလို့ရှိရင်ဆောကျွန်တော်ပြောလို့တရက်ဆယ်လာပိုင်း2023အတွက်အရန်လာတဲ့တကွက်ကောင်း 3D လေးကို site လေးကိုချက်ပြတ်ပေးတော့ပါမယ်။ Key view လေးကိုဆက်ပြီးကြည့်ရှုလိုက်ကြအောင်။ Key ဆိုတော့ကျွန်တော်ဗီဒီယိုလေးရနေပြီးပြန်လည်ပြီးကြိုဆိုလိုက်ပါတယ်။အကျွန်တော်ဒီမှာဆိုခေါင်းစဉ် 3D ရှယ်တရက်ဆယ်လာပိုင်း2023ဆိုပြီးတွက်ထားတယ်။ပြီးလို့ရှိရင်ကျွန်တော်ဒီမှာ site လေးကိုကျွန်တော်ရေးထားတယ်။ဒါမှမဟုတ်ကျွန်တော် site ကတော့ချက်ပြတ်ပြီးမှဒါထွက်စင်လေးကိုရေးပြထားတယ်ပေါ့နော်။ကဲဒါဆိုလို့ရှိရင်ကျွန်တော်စားလိုက်ကြအောင်အရင်ဆုံးကျွန်တော်ဘယ်လိုလဲစမလဲဆိုတော့ဟိုဒီမှာရှိတဲ့ကျွန်တော်တို့ကနန်းလေးတွေ့လာမယ်ဆိုတော့ကြီးကျွန်တော်အခုဝိုင်းပြလာတဲ့ကနန်းလေးကနေစမယ်ဗျာကဲအဲ့ဒီကလေးလုံးလေးကိုပေါင်းမယ်ဗျာ9ရက်3ရက်3ရက်2ရက်ပေါင်းမယ်ဗျာ9ရက်3ရက်3ရက်ပေါင်းတော့ကျွန်တော်တို့2လေးရရှိပါတယ်ကဲအဲ့ဒီက2ရက်ကျွန်တော်တို့9ရက်3ရက်3ရက်ပေါင်းတော့2လေးရရှိအဲ့ဒီက2ရက်ဟိုဒီက2လေးရထပ်ပေါင်းလို့ရှိရင်4ဆိုပြီးရရှိပါတယ်ဗျာနော်လေးဆိုပြီးရရှိပါတယ်ကဲဒီစာလေးနဲ့တောင်းမှဖြစ်ပါတယ်ကဲဒီလေးလို့ရပြီလို့ရှိရင်မိတ်ဆွေထပ်ပြီးတော့ကြည့်ရှုလိုက်ကြရအောင်ကဲနောက်ထပ်ကနန်းလေးကိုလည်းထပ်ပြီးပေါင်းပေးပါဦးတဲ့ဗျာကဲဒီမှာဒါတော့မိတ်ဆွေကျွန်တော်စိတ်ထက်ပေါင်းလိုက်မယ်နော်ပေါင်းလာလေကျွန်တော်မခတ်ပါဘူးဗျာနော်ဒါဆိုတော့ဒီကျွန်တော်7ရက်ခွင်ရပေါင်းတော့ကျွန်တော်9လို့ရရှိပါတယ်9ရက်2ရက်ပေါင်းလို့ရှိရင်ခွင်လို့ရရှိပါတယ်ခွင်ရဟောဒီက6လေးရပြန်ပြီးပေါင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့3လို့ရရှိပါတယ်တဲ့ဗျာနော်အဲ့တော့ကျွန်တော်ကဒီမှာ3လို့ရေးလိုက်ပါကဲဒါဆိုလို့ရှိရင်ကျွန်တော်နောက်ထပ်တစ်ဆိုင်လေးကိုဆက်ပြီးတွားလိုက်ကြအောင်နောက်ထပ်တစ်ဆိုင်မှာလည်းဟောဒီလိုပဲကျွန်တော်တို့ထိုနီးအလားတူပဲကျွန်တော်တို့ဆိုင်လေးကိုကျွန်တော်ဒီလိုလေးပဲယူပြီးတော့ကျွန်တော်ပေါင်းပြရမှာပါလေကဲဒါဆိုလို့ရှိရင်ပေါင်းရအောင်9ရက်3ရက်ပေါင်းတော့8လို့ရရှိပါ8ရက်3ရက်ပေါင်းတော့8အဲ့ဒါက8ရက်ဟောဒီကကျွန်တော်တို့4ရက်ပေါင်းလို့ရှိရင်ကျွန်တော်တို့2ရက်ဆိုပြီးရရှိပါတယ်ကဲဒါဆိုလို့ရှိရင်ဆိုင်လေးကိုတစ်ချက်ကြည့်လောက်4 3 2ကြီးစင်ငယ်လိုက်အနေနဲ့ဆင်းလာတဲ့ဆိုင်ပုံစံလေးပဲဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ဆက်ပြီးတော့ကြည့်လိုက်ကြရအောင်ထုံးလေးလောက်မှကျွန်တော်ဟိုဒီမှာအပေါ်ကစိုက်တန်းလေးပဲကျွန်တော်ပေါင်းပေးရမှာဆိုတဲ့အတွက်ခွန်ရဲ့၈ရဲ့ပေါင်းတော့ကျွန်တော်တို့9လေးရရှိပါတယ်9ရဲ့2ရဲ့ပေါင်းတော့ခွန်လို့ရရှိပါတယ်တဲ့ခွန်ရဲ့ဟိုဒီက4လေးရဲ့ပေါင်းလို့ရှိရင်ကျွန်တော်တို့1ဆိုပြီးတော့ရရှိပါတယ်တဲ့ကဲမကြည့်တဲ့ပေါင်း4 3 2 1ဒီမူလေးတိုင်းတာဆင်းလာကြလို့ရှိရင်ကျွန်တော်တရက်ဆယ်လာပါ2023အတွက်ကျွန်တော်တို့ဟိုဒီကကနန်းလေးပေါင်းခြင်းလေးကျွန်တော်ဘာဖြစ်ပေးရမလဲမိတ်ဆွေတို့ကြီးစင်ငယ်လိုက်ဆင်းပေးရမှာဖြစ်တဲ့အတွက်အဲ့ဒါထိတ်စီးလေးနဲ့ကျွန်တော်တို့7နှစ်နဲ့ပေါင်းလို့ရှိရင်ကျွန်တော်3ညလို့ရပေးရမယ်တဲ့ဗျနော်3ညလို့ရပေးရမယ်တဲ့ကထိတ်စီးရှာနေရဖြစ်ပါလိမ့်မယ်ဆိုရင်နော်ကဲခေါင်းစဉ်လေးကကျွန်တော်ထိတ်စီးလို့ပဲရေးလိုက်တော့မယ်ဗျနော်ထိတ်စီးโอเคထိတ်စီးလို့ရေးပါတယ်ကဲဒါဆိုလို့ကျွန်တော်တခြားလို့ပေါင်းကြည့်လိုက်ကြအောင်8ရဲ့1ရဲ့ပေါင်းတော့9တော့9ရဲ့ကျွန်တော်2ရဲ့ပေါင်းလို့ရှိရင်ကျွန်တော်1လို့ရရှိပါတယ်အဲ့ဒီက1 4ရဲ့ကျွန်တော်တို့ဟောဒီမှာ8ရဲ့ထိတ်စီးလေးကကျွန်တော်တို့9လေးနဲ့တာပေါင်းပေးရမယ်ဆိုလို့ရှိရင်ကျွန်တော်3ရောက်လို့ရရှိပြန်ပေါင်းကြည့်အောင်8ရဲ့ကျွန်တော်9ရဲ့8ရဲ့ပေါင်းလို့ရှိရင်ခွန်ခွန်ရဲ့1ရဲ့ပေါင်းလို့ရှိရင်ကျွန်တော်8 8ရဲ့2ရဲ့ပေါင်းကျွန်တော်3ရောက်ဆိုပြီးရရှိပါတယ်ဒါဆိုရင်4 3 1 1ရှိစင်ငယ်လိုက်မူလီနဲ့ဒီဟိုဒီမှာထိတ်စီးဆိုပြီးကျွန်တော်တို့ပါရရှိတယ်9လေးရရှိပါတယ်တကယ်ဟုတ်ပြီနော်ကျွန်တော်ထိတ်စီးနေနဲ့9လေးရရှိထားပါပြီတဲ့ကဲဒါဆိုလို့ရှိရင်ကျွန်တော်ထိတ်စီးပြီးရင်ကျွန်တော်တို့တအလဲပိုင်းလေးကိုကျွန်တော်ဆက်သွားလိုက်ကြအောင်အလဲပိုင်းလေးမှာလည်းကျွန်တော်ထိုးလေးလကောက်ပဲကျွန်တော်ဒီဆိုင်လေးကိုကျွန်တော်ဒီမှာပဲချပြပြီးသွားပြီနော်အလေပိုင်းလေးမှာလည်းကျွန်တော်ပေါင်းပြရမှာပြန်ပြီးဆိုတော့အလေပိုင်းလေးကဘယ်ရက်ဒီစပေါင်းမလဲဆိုလို့ရှိရင်ဟိုဒီမှာရှိတဲ့ကျွန်တော်အခုဝိုင်းပြထားမယ့်ကနန်းလေးကိုပေါင်းပြရမယ်ဗျ။ဒီဝိုင်းပြထားတဲ့ကနန်းလေးကဘာရှိတယ်။3ည3ခွန်ပေါ့နော်။3ညရဲ့3ရဲ့ခွန်ရဲ့ပေါင်းတော့ကျွန်တော်3ညရဲ့3ရဲ့ပေါင်းတော့3 3ရဲ့ခွန်ရဲ့ပေါင်းတော့ကျွန်တော်ဟိုဒီမှာ equal to ကျွန်တော်တို့3ညလို့ရရှိပါရဲ့ဒါအလေဆိုင်ရှာတာဖြစ်ပါလိမ့်မယ်ဆိုရင်နော်။ကဲဒါဆိုလို့ရှိရင်ကျွန်တော်ဆက်ပြီးသွားလိုက်ကြရအောင်။ဒီမှာအပေါ်တိုင်းလေးပဲကျွန်တော် size လေးကိုဒီတိုင်းလေးပဲယူပေးရမယ်ဆိုတာဖြစ်တဲ့အတွက်ဟုတ်ဒီမှာကျွန်တော်တို့ခွန်နှစ်3ညလို့ပေါင်းပေးရမယ်တဲ့ခွန်ရဲ့နှစ်ရဲ့ပေါင်းတော့9လေးရရှိပါတယ်9ရဲ့3ညရဲ့ပေါင်းတော့ကျွန်တော်ဟုတ်ဒီမှာ9လို့ပဲရရှိပါတယ်ကဲဆက်ပြီးတော့သွားလိုက်ကြအောင်မိတ်ဆွေတို့ဒီ site လေးတိုင်းပဲကျွန်တော်ဆက်ပြီးသွားရမှာဖြစ်တဲ့အတွက်ဟုတ်ဒီမှာကျွန်တော်တို့
3,305ဆိုတဲ့ခရိုင်3လုံးပေါင်းပေးရမယ်တဲ့ဗျ3,305ဆိုတော့မိတ်ဆွေတွေ3,305ရဲ့ပေါ့နော်3,305ရဲ့ပေါ့နော်8လို့ရရှိပါတယ်တကယ်ဒီမူလီတိုင်းဆိုရင်3,968ဆိုတော့မိတ်ဆွေတို့ကြီးဘလူးလေးလေဗျဒါငယ်စဉ်ကျွန်တော်ကြီးစဉ်ငယ်လိုက်ပေါ့နော်ကြီးစဉ်ငယ်လိုက်ပြီးလို့ရှိတာငယ်စဉ်ကြီးလိုက်ပြန်ဆင်းလာတဲ့သဘောအနေထားပေါ့ဗျာကဲဒါဆိုတော့ရတစ်ချက်ကြီးလိုက်ကြအောင်ထက်ပြီးတော့ကျွန်တော်ပေါင်းလိုက်ကြရအောင်ဟောဒီပါကျွန်တော်တို့8,200နဲ့ဗျ8,200နဲ့ပေါ့နော်3,300ရဲ့ပေါ့နော်ဟောဒီမှာခွန်ဆိုပြီးရရှိပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကြီးစင်ငယ်လိုက်ပြန်ဆင်းလိုက်တဲ့ပုံလေးဗျ3,980ဆိုတော့ကျွန်တော်တို့ဒီမူလီတိုင်းတာကျွန်တော်ဆင်းခဲ့မယ်ဆိုလို့ရှိရင်အလဲထိတ်အလဲကရန်တီတော့ကဟောဒီမှာရှိတဲ့ကျွန်တော်တို့ဟောဒီမှာရှိတဲ့အောက်ကလည်းကျွန်တော်ဆက်လုံးလေးကမဆန့်တော့လို့ပေါ့နော်ကဲဟောဒီမှာရှိတဲ့ကရန်လေး၃လုံးလေးပေါင်းခြင်းကျွန်တော်ဘာရရှိပြရမယ်မိတ်ဆွေတို့ကြီး6လို့ဖြစ်ပြရမယ်တဲ့ဗျကဲဒါဆိုရင်3,986ပေါ့နော်အဆုတ်ကြီးအဲ့ဒီက6ကဏ္ဍလေးဖြစ်ဖို့အတွက်ဆိုလေဟောဒီမှာ1ရက်2ရက်ပေါ့တော့ကျွန်တော်3နေရာရှိပါတယ်အဲ့ဒီက3နေရာဟောဒီမှာရှိတဲ့အလဲကဏ္ဍလေး3တလုံးရေပေါင်းပေးရမယ်ဆိုလို့ရှိရင်ကျွန်တော်တို့3ရက်1ရက်2ရက်ပေါင်းမယ်ဆိုလို့ရှိရင်ဟောဒီမှာကျွန်တော်3လေးရေးရမယ်3ရက်1ရက်ပေါင်းတော့4ရက်2ရက်ပေါင်း6လေးရရှိပါတယ်ဒါဆိုလို့ရှိရင်3,986ဆိုပြီးတော့အလဲအနေနဲ့ကကျွန်တော်တို့3တလုံးကိုရရှိပါတယ်တကယ်ဗျာဒီမှာလည်းဒီနေ့ကျွန်တော်3တလုံးရရှိပါတယ်ကျွန်တော်ဒီမှာထိတ်စီးအနေနဲ့ကဟောဒီမှာကျွန်တော် 6 တလုံးရရှိပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့အတွက် 6-3 ဆိုတဲ့ကျွန်တော်တို့ကဏ္ဍလေးရရှိနေပါပြီကဲပြီးရင်ကျွန်တော်နောက်ဆုံးမှာကျွန်တော်ဒီကဏ္ဍကိုဘလို့မှန်ကန်ကြောင်းကျွန်တော်ဆိုင်လေးကိုပြန်ပြီးတော့အစားအဆုံးကျွန်တော်ကွက်တိပြန်ရှင်းပြပြီးပါကွက်တိပြန်ရှင်းတော့ဒါတော့ပြန်ရှင်းပြမှာမဟုတ်ဘူးမှန်ကန်ကြောင်းလေးကျွန်တော်တက်တည်ပြပြီးမှာအဲ့ဒါလေးကိုလည်းကျွန်တော်ဆက်ကြည့်ပြီးအောင်ကဲဒါဆိုလို့ရှိရင်ကျွန်တော်ပြီးလို့ရှိရင်ကျွန်တော်ဘာကြံသေးလဲအပိတ်လေးကိုဆက်သွားလိုက်အောင်ဒီခေါက်အပိတ်ရှာမယ်ပြန်တော့အပိတ်လေးတော့ကလည်းဘာမှမခက်ဘူးကြာကျွန်တော်ရိုးတန်းဆိုင်လေးပဲဟောဒီမှာရှိတဲ့ကျွန်တော်တို့9ရဲ့3ရဲ့နှလုံးပေါင်း9ရဲ့3ရဲ့နှလုံးပေါင်းတော့9လေးရရှိပါတယ်အဲ့ဒါက9လေးရဟောဒီမှာ9ညီမချင်း9လေးရရှိဖို့အတွက်ဟောဒီမှာရှိတဲ့ကျွန်တော်တို့ခွန်နှစ်ဆိုတဲ့ကဏ္ဍလေးရသွားမယ်တဲ့ဒါကြကျွန်တော်တို့နောက်ပိတ်ရှာနေရပါတော့ကဲဒီမူတိုင်းလေးပဲကျွန်တော်ဆက်ပြီးတစ်ချက်ကြည့်ပေးကြပါအောင်ဒီဟောဒီမှာ7ရဲ့ခွန်ရဲ့ပေါင်းတော့ကျွန်တော်တို့ဘာရရှိလဲမေးစလို့ရ9လေးရရှိပါတယ်အဲ့ဒါက9လေးရလဲဟောဒီမှာကျွန်တော်တို့ကဲ3,905နဲ့ပေါင်းခြင်းနဲ့ပြအဲ့ဒီမှာလည်း9ရရှိပါတယ်။ကဲဒါဆိုလို့ရှိရင်ညီမချင်းညီမချင်းပေါ့နော်။ညီမချင်းပုံစံမျိုးနဲ့ကျွန်တော်သွားမယ်ပြ equal to နဲ့ပေါ့နော်။ဒါဆိုလို့ရှိရင်ကျွန်တော်တစ်ချက်ကြည့်လိုက်ကြအောင်။အဲ့ဒီမှာရှိတဲ့9ရ3ရပေါင်းလို့ရှိရင်8လို့ရရှိပါတယ်။ကဲဒီမှာဆိုလဲ8ဖြစ်လာကဲကြည့်လိုက်ကြအောင်။အဲ့ဒီမှာ9ရ3ရကွက်တိလေးပဲဗျာ8။ကဲမိတ်ဆွေတွေဘလောက်လှလဲဗျာ။ကဲတစ်ချက်ဆက်ကြည့်လိုက်ကြအောင်။အဲ့ဒီမှာရှိတဲ့ကျွန်တော်တို့ခွန်ရ8ရပေါင်းပေးပါ။အဲ့ကခွန်ရ8ရပေါင်းလို့ရှိရင်ကျွန်တော်တို့ဘာရရှိလဲမိတ်ဆွေတွေ9လို့ရရှိပါတယ်။အဲ့ဒီ9လေးဟာလေဟောဒီမှာကျွန်တော်တို့ခွန်ရဲ့ရှေ့ရပေါင်းရင်က9လို့ရရှိပါတယ်ဗျကဲဘယ်လောက်လာလဲမေးဆိုတော့ဟောဒီမှာကျွန်တော်ကဏ္ဍလေးဆင်လာလေးရကဲဒီမူတန်းကြီးဒါဆက်သွားမယ်ဆိုခဲ့လို့ရှိလို့ရှိရင်မိတ်ဆွေတို့အတွက်နောက်ပိတ်လေးကဘာဖြစ်မလဲမေးဆိုတော့ဟောဒီမှာရှိတဲ့ရှေ့ရဟောဒီမှာရှိတဲ့တလေးရပေါင်းလို့ရှိရင်9လို့ရရှိပါတယ်ဗျ9ညီမြချင်း9လို့ကျွန်တော်တို့ကဖြစ်ပေးရမယ်တဲ့ဗျ9ညီမြချင်း9လို့ဖြစ်ပေးရမယ်ဆိုလို့ရှိရင်ဟောဒီကနှလုံးလေးပေါင်းခြင်းရမေးဆိုတော့ဘာရှိရမလဲကိုလိုဖြစ်ပြရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဆုံးလာရရှိထားလဲကျွန်တော်တို့အလဲလေးမှာကကျွန်တော်တို့3လို့ရရှိထားပါတယ်ထိတ်စီးလေးမှာကတော့9လို့ရရှိထားပါတယ်ဒါဆိုလို့ရှိရင်ကိုဖြစ်ပြရမယ်တဲ့ဗျာဒါဆိုလို့ရှိရင်နောက်ကကျွန်တော်တို့နောက်ပိတ်လေးကကျွန်တော်ဘာဖြစ်သေးရမလဲ3တလုံးရှိနေပြီဖြစ်တယ်ဟောဒီမှာနောက်ပိတ်လေးက6ဖြစ်ခဲ့လို့ရှိရင်3ရဲ့6ရဲ့ပေါင်းလို့ရှိရင်ဟောဒီမှာ9ညီမချင်း9ဆိုပြီးရရှိပါတယ်ဒါဆိုလို့ရှိရင်ထိတ်စီး9အလဲ3နောက်ပိတ်6ဆို936ရရှိတယ်အဲ့ဒီက936ဘလို့မှန်ကန်ကြောင်းလေးလို့ကျွန်တော်ထပ်ပြပေးမယ်936ကဲဒီဟာလေးကကျွန်တော်တို့တက်တည်ပြရတဲ့ပုံစံမျိုးတွေပေါ့နော်ကဲတက်တည်ပြရဘယ်ရနေပြရမလဲပြီးဆိုတစ်ချက်ကြည့်ရှိပါအောင်ဒါအလှတဲ့ပုံစံမျိုးပြပြမယ်ဒါဆိုတော့ကျွန်တော်တစ်ချက်ကြည့်အောင်ဟောဒီမှာရှိတဲ့ကျွန်တော်တို့3လေးကိုမျိုးစုတစ်ချက်ဝိုင်းထားပါမယ်3လေးတစ်ချက်မှတ်ထားမယ်အဓိက3လေးနဲ့အတူဟောဒီမှာရှိတဲ့ကျွန်တော်တို့ကဏ္ဍလေး3လုံးပေါင်းပြရမယ်နော်အဓိက3လုံးနဲ့ဟောဒီမှာရှိတဲ့ကျွန်တော်တို့ကဏ္ဍ4လုံးပေါ့ဗျာ3,200ကိုပေါင်းပြရမယ်3ရေကျွန်တော်2ရေပေါင်းတော့9 9ရေဟောဒီကခွန်ရေပေါင်းတော့2နော်2ရေဟောဒီက2လေးရေပေါင်းတော့ကျွန်တော်တို့လေးဆိုပြီးရရှိပါတယ်ကဲလေးတော့ကျွန်တော်ရေးထားလိုက်ပြီကဲဒီမူတန်းလေးပဲကျွန်တော်ဆက်ပြီးတော့ပါမယ်ဗျဟောဒီပါရှိတဲ့နှစ်တလုံးရေဟောဒီမှာရှိတဲ့ကျွန်တော်တို့ကဏ္ဍအဆင့်လေးတော့ကျွန်တော်ပေါင်းပြရမယ်1 6 3 5ပေါ့နော်ကဲဒါဆိုလို့ရှိရင်ကျွန်တော်2ရေ5ရေပေါင်းလို့ကျွန်တော်ခွန်ရရှိပါတယ်ခွန်ရေ6ရေပေါင်းရင်ကျွန်တော်ဘာရရှိလဲမေးဆိုလို့5လို့ရရှိပါတယ်ကဲဒီမူတန်းလေးပဲတစ်ချက်ဆက်ပြီးတော့သွားလိုက်ကြအောင်မေးဆိုတော့ဟောဒီမှာရှိတဲ့3ညရှိမှာဗျဟောဒီပါရှိတဲ့4 5 3ရှိမှာ3,453ပေါင်းမယ်ဗျာ3ညရေ3ရေပေါင်းတော့ကျွန်တော်3ရေရှိပါတယ်3ရေ5ရေပေါင်းတော့8 8ရေဟောဒီကကျွန်တော်တို့4လေးရေပေါင်းလို့ရှိရင်ဘာရရှိလဲမရှိတော့ရေ sorry ကျွန်တော်တို့ဒီမှာ3ညရေ3ရေပေါင်းလို့ရှိရင်ကျွန်တော်တို့ကဏ္ဍလေးကဘာရရှိလဲမရှိတော့ရေ sorry ကျွန်တော်တို့ဒီကဏ္ဍပေါင်းတာမှားသွားပြီမရှိတော့ဟောဒီမှာ2ရေကျွန်တော်တို့ဒီမှာ
ခွန်ရပေါင်းလို့ရှိရင်2ရ5ရပေါင်းခွန်ပြန်ခွန်ရ6ရပေါင်းကျွန်တော်ဒီမှာမှားသွားတယ်ဗျ300ရှိရမှာမေးဆိုတော့ကျွန်တော်5လို့ရင်းပြီးသွားတယ်ဗျာကြည့်ဒါဆိုလို့ရှိရင်ဒီမှာလည်းကျွန်တော်ပေါင်းအောင်ကျွန်တော်ဒီမှာဆိုရင်လည်းကျွန်တော်300ရ3ရပေါင်း3 300ရ5ရပေါင်း8 8ရ4ရပေါင်းကျွန်တော်2လို့ရရှိပါတယ်တဲ့ဒါဆိုလို့ရှိရင်ကျွန်တော်ကြီးစင်ငယ်လိုက်ဆင်းလာတာ4 3 2ကြီးစင်ငယ်လိုက်ဆင်းလာတဲ့မူလေးအတိုင်းပဲဗျာကြည့်ဒီမူတိုင်းလေးမှန်လားကျွန်တော်ဆက်ပြီးသွားလိုက်ချင်အောင်ဟိုဒီမှာရှိတဲ့2ရှိမယ်ဟိုဒီမှာရှိတဲ့ကျွန်တော်ကနေ3လို့ရပေါင်းပြရမယ်2ရဲ့8ရဲ့ပေါင်းတော့3ညာ3ညာရဲ့ခွန်ရဲ့ပေါင်းတော့ခွန်ခွန်ရဲ့4ရဲ့ပေါင်းတော့ကျွန်တော်တို့1လေးရရှိပါတယ်တကယ်ဒါဆိုလို့ရှိရင်4 3 2 1တကယ်8 1 1ကလုံခဲ့တဲ့ရက်ကမှထွက်ထားတာအောက်မှာကျွန်တော်8 1 1ဆက်လာရရှိခဲ့တဲ့ကျွန်တော်6 3 6လေးကျွန်တော်ထည့်လိုက်မယ်ဗျာ6 3 6ကဲအဲ့ဒီက3လုံးပေါင်းခြင်းဆက်လာဆက်လာမူတိုင်းပဲပေါ့နော်ကျွန်တော်ဆက်လာမူတိုင်းပဲဆိုတော့ကျွန်တော်ဒီမှာ2တလုံးရှိမယ်ဒါဆက်လာရရှိခဲ့တဲ့ကျွန်တော်တွက်ထားတဲ့ကျွန်တော်6 3 6လေးပါအဲ့ဒီကမူမှန်ကန်ကြောင်းလေးကျွန်တော်ပြချင်တာဗျာကဲဒီမှာ4 3 2 1ရပြီဆိုတော့ဟောဒီမှာရရှိရကနေဘာဖြစ်အောင်လဲမလဲ3ညဖြစ်ပြရမယ်တဲ့3ညဖြစ်ပြရမယ်ဆိုလို့ရှိရင်ကဲပေါင်းမယ်ဗျာ2ရ6ရပေါင်းတော့8ရရှိတယ်8ရ3ရပေါင်းတော့1 1ရ9ရပေါင်းတော့ဟောဒီမှာ3ညဆိုပြီးရရှိတယ်ဗျာကဲဘယ်လောက်မှန်ကန်လဲမေးဆိုတော့မူလေးကအရင်လာပြီဗျာ4 3 2 1ကဲပြန်ပေါင်းကြည့်လိုက်ဗျာမေးဆိုတော့1တလုံးရ9တလုံးရ3တလုံးရ6တလုံးရပေါင်းဗျာ1 9ပေါင်းကြည့်1 1ရ3ရပေါင်းရင်ကျွန်တော်4 4ရ6ရပေါင်းဟောဒီမှာ3ညဆိုပြီးရရှိပါတယ်။ကဲဘလောက်လာလဲဗျာ4 3 1 1 3ညဆိုပြီးတော့ကြီးစင်ငယ်လိုက်နဲ့ကျွန်တော်တို့မူလေးဆင်းထားတယ်။ကဲဒါဆိုလို့ရှိရင်ကျွန်တော်တို့အတွက်ခဏလေးတစ်ကွက်ကောင်းလေးကကျွန်တော်တက်တည်လေးပြပြီးတော့ပြီဆိုလို့ရေထိတ်စီ9အလယ်3တော့နောက်ပိတ်6နဲ့9 3 6ဆိုပြီးတော့တစ်ကွက်ကောင်းလေးပဲတစ်ကွက်ကောင်းလေးပဲစောစောစီးလာတင်ပေးလိုက်ပြီဗျာနော်။ကဲဒီຢာလေးလည်းကျွန်တော်တို့မိတ်ဆွေတို့အတွက်အရင်လာလို့လာပြီးစောစောစီးတင်ပေးခြင်းဖြစ်ပါတယ်။ဒီမှာကကျွန်တော်တို့ထိတ်စီရှာတယ်ဒီမှာကကျွန်တော်အလယ်ရှာတယ်အလယ်ပြီးရင်ကျွန်တော်ဒီမှာနောက်ပိတ်ရှာတယ်နောက်ပိတ်ရပြီးတခါမှကျွန်တော်မိတ်ဆွေတို့အဲ့နောက်ပိတ်လေးမှန်ကန်နောက်ပိတ်မဟုတ်ဘူးဗျာကျွန်တော်ဒီကနန်း936ကတကွက်ကောင်းမှန်ကန်ကြောင်းဟောဒီမှာကျွန်တော်တက်တိပြန်ပြလိုက်တယ်။ကြက်ဘလောက်လာလိုက်ဗျာတကွက်ကောင်းအနေနဲ့ကတော့တရက်10လပိုင်း2023တော့တကွက်ကောင်းလေးဟောဒီမှာ936ဆိုတဲ့ကနန်းလေးပဲဖြစ်ပါလိမ့်ဗျာ။ကြက်ဗီဒီယိုလေးလောက်ပါဗျာမိတ်ဆွေတို့ဒီဗီဒီယိုလေးကြိုက်နေတဲ့ဆိုရှင်တောင်းချက်လမ်းမလေးနှိပ်မယ်။ပြီးလို့ရှိရင်ကျွန်တော်ဒီဗီဒီယိုလေးကိုကျွန်တော်တို့ comment လေးမှာပေါ့နော်ကျွန်တော်တို့အောင်မြင်ပါစေတကွက်ကောင်းမိပါစေလို့မှန်ပေးကြပါအောင်ဗျာ။ကြည့်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုမှာအောင်တဲ့အတူတူပြန်လည်ဆောင်ရွက်ပါအောင်မယ်။